essa vai via. Hello,
ာလေးပြလိုက်တဲ့လုံးဘိုင်ရဲ့စင်ဘက်ကိုတော့ဝါလာကြာကွဲကတော့ကဲဟိုကြည်ကောင်းတဲ့အတင်းပြေဆုံးတဲ့နေရာမှာအခုတွင်တော့ကစားသမားတွေကကုသပနာကတ်တဲ့အတွက်ထိခိုက်ကြရတော့နေချင်းတော့ရရှိအောင်ပြင်ရှိရတယ်ဟမ်ဒါမဲ့ဖြစ်တဲ့အတွက်ဒါနှစ်သိန်းလုံးလုံးဝအမှားမှန်ပါဘူဒီဆိုရင်တော့ပြန်စပါပဲဗျာ7စစ်ပါဗျာ7စစ်ပါစပါဗျာအရာယူပါ play ဘောင်းပါလေခေါ်play ha we change it seven number you go seven hey seven I'm not there seven eight ba I don't have seven ba yeah you know play3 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 3เดี๋ยวนี้เนี่ยเล่นเนี่ยอ่ะ
三位车马，给你马，呀，你懂了，三位车马，给你马，真的吗？你要一杯吗？这样，来一杯嘛，你懂吗？你三杯吧。给你啊，五双棉嘛，第一单要得点子哟，弄到底呢，第二要是有弄到底，出气的嘛，对吧？哎，你做哪单子啊？加油啊！回来很多啊，能拿第五。对。哎。下面签吗？喂，奥巴。喂，奥巴。差不多。差不多。喂，奥巴。对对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 
再有机会。我来搞了嘛，比我来搞了嘛，我来搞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 。